ကုမ္ပဏီပိုင်ရှင်ဆရာဟာသူ့ရဲ့ကြောင်လေးသာမိမလလေးတယောက်ဖြစ်ပြောင်းလဲသွားရင်ကောင်းမှာပဲလို့မကြာခဏစိတ်ကူးရင်တက်ပါတယ်ဒါပေမဲ့အဲ့ဒီကြောင်လေးကသူ့ရဲ့စိတ်ကူးတွေကိုကြားနိုင်မှန်းသူလုံးဝမသိခဲ့ပါဘူးဇီယိုအိပ်ပျော်သွားတဲ့နောက်မှာတော့ကြောင်လေးဟာလူမင်းကလေးတယောက်ဖြစ်ပြောင်းလဲသွားခဲ့ပါတယ်အပြစ်ကင်းစင်တဲ့အဲ့ဒီမင်းကလေးဟာဆီယိုရဲ့လေဘင်းကလက်စီကိုထိကြည့်ပြီးသူမမှာဘာလို့အဲ့ဒါမျိုးမရှိတာလဲဆိုပြီးတွေးတောနေခဲ့ပါတယ်အဲ့ဒီအချိန်မှာပဲချီယောဟာရုတ်တရက်နိုးလာပြီးထူးဆန်းတဲ့မင်းကလေးကိုမြင်လိုက်ရတဲ့အခါသူမကိုသူ့ရဲ့ယူသွတ်နေတဲ့အမာခံပရိသတ်တယောက်လိုထင်သွားပြီးအိမ်ထဲကနေချက်ချင်းမောင်းထုတ်လိုက်ပါတော့တယ်ဒီမင်းကလေးဟာသူတိတ်ချရတဲ့ကြောင်လေးမှန်းသူဘယ်တော့မှမသိခဲ့ပါဘူးမင်းကလေးဟာအပြင်ကခုံတန်းလျားတစ်ခုပေါ်မှာတယောက်တည်းထိုင်နေခဲ့ပြီးကောင်းကင်ကနေနှင်းပွင့်တွေစကျလာပါတယ်အစပိုင်းမှာနှင်းတွေကိုမြင်ပြီးသူမပျော်သွားခဲ့ပေမဲ့မကြခင်မှာပဲဆက်ချမ်းလာပါတော့တယ်နှင်းတွေထဲမှာချမ်းလို့တုံနေတဲ့သူမကိုဖျားမြင်တဲ့အခါသူမအပေါ်လွန်သွားပြီလို့တွေးမိသွားပါတယ်သူချက်ချင်းပဲအပြင်ကိုထွက်လာပြီးသူ့ရဲ့ခွန်းဆောင်ကုတ်အင်ဂျီကိုသူမရဲ့ပခုံးပေါ်ခြုံပေးလိုက်ပါတယ်မင်းကလေးဟာနှွေးထွေးသွားပြီးအယမ်းပျော်သွားခဲ့ပါတယ်အဲ့ဒီနောက်ရှက်ကသူမကိုအိမ်ထဲပြန်ခေါ်လာပြီးဒီညတော့တဲခွင့်ပြုပေမဲ့မိုးလင်းရင်ထွက်သွားရမယ်လို့ပြောပါတယ်မင်းကလေးကပြန်မပြောနိုင်ခင်မှာပဲနှာချေလိုက်တာကြောင့်နှာဆေးသွားမှစိုးရိမ်တဲ့ရှုပ်ကသူ့ရဲ့ရေချိုးခန်းထဲမှာရေနွေးနွေးလေးနဲ့ချိုးဖို့ပြောလိုက်ပါတယ်ကြောင်တကောင်ဖြစ်ခဲ့မှုတဲ့အတိုင်းမင်းကလေးဟာရေချိုးခန်းထဲကအရာရာတိုင်းကိုစိတ်ဝင်စားဖြစ်နေခဲ့ပါတယ်ဆီယိုသူမကိုအရင်ကဘလို့ရေချိုးပေးခဲ့လဲဆိုတာကိုပြန်မှတ်မိပြီးမှတ်ညံအတိုင်းရေပုံပိုင်ကောင်းကိုဖွင့်လိုက်တဲ့အခါပူလောင်လာတဲ့ရေနွေးတွေရုတ်တရက်ကျလာတာကြောင့်လန့်ဖြန့်ပြီးအော်ဟစ်ကာစီရဲ့ရင်ခွင်ထဲကိုပြေးဝင်သွားပါတယ်ကြောင်တို့ရဲ့ပင်ကိုဗီဇအတိုင်းသူမရဲ့ခေါင်းကိုသူ့ရဲ့ရင်ခွင်ထဲမပုတ်တက်ပဲမနေနိုင်ခဲ့ပါဘူးသူမရဲ့အပြုတ်မှုကြောင့်လန့်သွားတဲ့ရှုပ်ကသူမကိုအိတ်ခမ်းထဲကနေချက်ချင်းမောင်းထုတ်လိုက်ပါတယ်နောက်ရက်မှာတော့ဆီယိုကမင်းကလေးကိုထွက်သွားဖို့ပြောပါတယ်မင်းကလေးဟာမတော်တဆပဲသူ့ရဲ့အကြိုက်ဆုံးပန်းအိုးကိုတိုက်မိပြီးခွဲလိုက်မိပါတယ်သူမလဲကြတော့မဲ့အချိန်မှာသူစိတ်ဆိုးတော့မလို့ဖြစ်သွားပေမဲ့အမြန်ရှိကိုလှမ်းပြီးသူမကိုဖမ်းထိန်ပေးလိုက်ပါတယ်ဒီလိုချက်ချလာတဲ့မင်းကလေးကိုတယောက်တည်းလွတ်လိုက်ဖို့သူစိတ်မချဖြစ်မိတာကြောင့်ကုမ္ပဏီကိုခေါ်သွားပြီးသူ့ဘေးနားမှာပဲနေဖို့ပြောလိုက်ပါတယ်စုံမျောလေးမထားတဲ့အရာကနောက်ထပ်ဖြစ်ပျက်လာပါတော့တယ်အတွင်းရေးမှုရဲ့ခေါင်းပေါ်ကငှက်မွေးကလေးကိုမြင်လိုက်ရတဲ့အခါမင်းကလေးဟာသူ့မစီကိုခုံအုပ်လိုက်ပါတယ်လန့်သွားတဲ့အတွင်းရေးမှုကရှောင်ဖို့ပတ်ပြေးပေမဲ့မင်းကလေးကတော့အတွင်းရေးမှုနောက်ကိုလိုက်ဖမ်းနေပြီးနောက်ဆုံးမှာငှက်မွေးကလေးကိုလူယူလိုက်ပါတော့တယ်စိတ်ဆိုးသွားတဲ့အတွင်းရေးမှုကရုံးခန်းထဲကထွက်သွားပါတယ်ရှုကမင်းကလေးကိုအရန်ချစ်ဖို့ကောင်းတယ်လို့မြင်လာပြီးတဖြည်းဖြည်းတန်ရောစင်တွဲလာပါတော့တယ်အဲ့ဒီနေ့ကစပြီးသူမကိုထွက်သွားဖို့မပြောတော့ပဲနေ့တိုင်းအလုပ်ကိုအတူတူခေါ်သွားပါတော့တယ်မင်းကလေးဟာသူ့ရုံးခန်းထဲကငါးကန်ကိုအရန်သဘောကျပြီးအထက်ကငါးတွေကိုဖမ်းဖို့လက်လန်းလိုက်တဲ့အခါရှုကအမြန်တားလိုက်ပြီးငါးကန်နဲ့ဝေးဝေးနေဖို့တတိပေးပါတယ်အဲ့ဒီနောက်ပိုင်းမင်းကလေးကပြင်းတယ်လို့ပြောတဲ့အတွက်စာရေးကျင့်ဖို့ပြောလိုက်ပေမဲ့သူမစာလုံးဝမရေးတမန်သိလိုက်ရပါတယ်ရှုကသူမကိုစာကိုယ်တိုင်တင်ပေးဖို့ဆုံးဖြတ်လိုက်ပြီးမင်းကလေးရဲ့နာမည်ကိုမေးလိုက်တဲ့အခါသူမရဲ့နာမည်ကသူ့ကြောင့်လေးရဲ့နာမည်နဲ့ထပ်တူနေတာကြောင့်သူအံ့ဩမြင်သက်သွားပါတယ်အဲ့ဒီအချိန်မှာပဲသူ့ရဲ့လက်ထောက်ကအသစ္စာချုပ်ထားတဲ့မင်းသားတစ်ယောက်နဲ့အတူဝင်လာပါတယ်အဲ့ဒီမင်းသားဟာမင်းကလေးရဲ့ပထမဆုံးအရှင်သခင်ပိုင်ရှင်အောင်ဖြစ်နေခဲ့ပါတယ်မင်းကလေးကသူ့အနာကိုတိုးသွားဖို့မအောင်နိုင်ဖြစ်နေချိန်မှာရှုကဝင်တားပြီးမင်းကလေးဟာသူ့ရဲ့စိတ်ဆက်ထားသူဖြစ်ကြောင်းလိန်ညာကမင်းသားကိုဝေးဝေးနေဖို့ပြောလိုက်ပါတယ်မင်းသားကသဘောတူပြီးရိုက်ကူးရေးလုပ်ဖို့ထွက်သွားပါတယ်မင်းကလေးကတော့ထောက်တနေရာကနေခိုးကြည့်ပြီးသူကအခုထိအရန်ချောတော့မဲလို့တွေးနေမိပါတယ်အဲ့ဒီအချိန်မှာပဲအပေါ်ကမီးဆိုင်ကြီးတစ်ခုပြုတ်ကျလာတာကိုမြင်တော့မင်းကလေးကအရှိကိုပြေးဝင်ပြီးမင်းသားကိုတွန်းထုတ်လိုက်ပါတယ်ကံကောင်းစွာနဲ့ပဲဘယ်သူမှဒဏ်ရာမရခဲ့ပါဘူးဒါပေမဲ့ပါပရာစီတယောက်ကမင်းသားနဲ့မင်းကလေးအတူရှိနေတဲ့ပုံကိုခိုးရိုက်သွားခဲ့ပြီးအဲ့ဒီတပုံကိုဆရာမြင်လိုက်ရတဲ့အခါမှာတော့သူအလွန်မင်းဒေါသထွက်သွားပါတော့တယ်